Hello, alo mi glawa. Phua ma chang ga ni ju su ba le. So lo chana lo tining gnu ni ma ka sa me pwe sin tou pwe chang chana lo tet pi lo pyo aw. Chana shi ma lo da pwe chou tou de che di de ke sait win na bu kaung ne pwe sin de chana lo tin pay pi da bo bya. Di de ma Manchester United ne West Ham ne chang chana lo pyo me. Chelsea ne Wolves ne chang chana lo pyo me. Brentford ne Manchester City chang chana lo pyo twa me. Chana pwe sin ni ga lo tin pi twa pi bi so de ka chana lo. So prathama thong ga lo chana lo da Chelsea ga ain win ma roof ko lak khan ka sa me. Chelsea ga di ain win ma ro naw pai pwe sin le di ma ma su lu chin lo pyo lo ya le ba no ho ba chaung le so lo thuru di ho ni ga ka sa ga de libao tin ne pwe sin shou na ga lwe lo shin ai di ma tai ngin ga do nine pwe ri ya set ni da libao tin ne pwe sin shou na ga ro lak khan lo ya de ni tha bo bya ba lu le so lo asin tik ga a tin ne wo no asin tik ga a tin ne lak shi Chelsea ne libao tin ye ja de ma le kwa ha mu ga ji de so de kha jaro libao tin ko ma nai ga da anfi ma twa kan lo ma nai ga da ga pyatana ma shi wu dai me wolf lo ba lu ne pwe sin ni ja lo shin no Chelsea ရဲ့ဘက်က၃မှတ်တွေပါတယ်ယူပြဖို့လိုပြီပေါ့ဆိုတော့အဲ့မတိုင်ခင်မှာ Aston Villa ကို FA ဖလားမှာဂိုးမရှိသေးတဲ့ကြတာ Middlesbrough ကိုနိုင်ပြီးတော့ final တက်တာ Fulham ကိုဝမ်းစီနဲ့အိမ်ကွင်းမှာနိုင်တာเนาะ Preston ကို Fulham နဲ့အိမ်ကွင်းမှာနိုင်တာ Crystal Palace ကို 2-1 နဲ့အိမ်ကွင်းမှာနိုင်တာဒါမျိုးတွေကိုကျွန်တော်ကြည့်ရင် Chelsea ကအိမ်ကွင်းနေမှာဇက်တိုက်ဆိုသလိုသူတို့ဇက်တားဒီနိုင်ပွဲတွေကျွန်တော်ရနေတယ်ဆိုတော့ဒီပွဲမှာလည်းနိုင်အောင်ဆွမ်းဆောင်နိုင်ဖို့လိုတယ်ပေါ့နော်ဒီနေရာမှာwolf ကဒီအားဒီပရီးမီးယားလိ22ပွဲမှာ10ပွဲနိုင်5ပွဲတည်နေ9ပွဲတည်ရှုံးထားတာဒါပြင်တိုက်စစ်ကလည်း33ခုရလာတယ်ခန်းစစ်က35ခုပြီးထားတယ်ချယ်ဆီရဲ့ဘက်ကရလာတဲ့အခွင့်အရေးတွေကိုကောင်းကောင်းအသုံးချနိုင်ရင်ဂိုးကမရတဲ့အကြောင်းကမရှိဘူးကျွန်တော်တော့2ဂိုးအနည်းဆုံးကိုတွင်းလိမ့်မယ်လို့ကျွန်တော်ထင်ထားတာချယ်ဆီရဲ့ဘက်ကအဲကြောင့်လည်းဆိုတော့ wolf ဒီဟိုဘယ်လိုပြောလဲဆိုတော့ mid block low block နဲ့ကစားကောင်းကစားနိုင်မယ်ဒါပေမဲ့လို့လုံးဝသူတို့အနေနဲ့ပေါ့နော်ဒီခန်းစစ်ကိုလုံးဝပိတ်ပြီးတော့အထိုင်ချပြီးတော့ကစားတဲ့အသေးမျိုးမဟုတ်ဘူးအဲ့လိုမဟုတ်တဲ့အတွက် Chelsea အနေနဲ့ကိုကရနိုင်ကြီးကရှိတယ်။ Van Dijk ရဲ့ defense မှာဆိုလို့ရှိရင်လည်း set play တွေကနေပဲဖြစ်ဖြစ် open play တွေကနေပဲဖြစ်ဖြစ် structure ကသူတို့အနေနဲ့ဒီ Yori Yoy ရဲ့နိုင်တယ်ဗျာ။ဆိုတော့ Chelsea ဘက်ကကိုကရအောင်မှာဒါပေမဲ့လို့ Chelsea က Wolverhampton ရဲ့ champion တွေကိုသူတို့တားနိုင်မှာလား။ Van Dijk ရဲ့ set play တွေကနေကိုရဖို့ကြိုးပမ်းတာကိုသူတို့ရက်တန်နိုင်မလား။ဒါပဲကျွန်တော်ကြည့်ရမှာ။ Wolf ကပုံမှန်အားဖြင့်ဆိုကိုကအဲ့လောက်တွင်းနေတယ်မှာမပါဘူး။ဒါပေမဲ့22ပွဲမှာ33ဂိုးရထားတယ်ဆိုတော့မျိုးကမနေဘူးဗျာ။သူတို့ပုံမှန်ရာသီတွေနဲ့ကျွန်တော်ရှင်းလိုက်မယ်ဆိုလို့ရှိရင်ဒါကြောင့်မနော်ဝူဗန်ဟန်တန်ရဲ့ဘက်ကတော့ဂိုးတော့ပြန်တော့ရအောင်မယ်ထင်တယ်ဆိုတော့ချယ်ဆီက defense သာကောင်းကောင်းတည်ဆောက်နိုင်ရင်ဒီပွဲက 2-0 ဘာလို့ကနော်တကယ်ကိုနိုင်နိုင်မယ့်အနေထားမျိုးကျွန်တော်ချယ်ဆီရဲ့ဘက်ကတော့နိုင်သွားအောင်မယ်လို့ကျွန်တော်ထင်တယ်ဝူဗန်ဟန်တန်ရဲ့ဘက်ကပက်ထရိုနေတိုတို့နော်ဒီကွန်ညာတို့လိုကစားမတွေကိုကောင်းကောင်းထိန်းနိုင်တယ်ဆိုလို့ရှိရင်တော့ချယ်ဆီအတွက်အရင်ကြီးစိတ်ပူစရာမရှိဘူးဒါအပြင်သူတို့ဒီစတန်ဖို့ဘရစ်တို့ဘာလို့ကစားရမယ်ဆိုတဲ့အခါကျတော့Chelsea တို့ကတော့နိုင်သွားအောင်မထင်နဲ့ဒါပေမဲ့လို့နီးပြဖြစ်တဲ့ Mauricio Pochettino အနေနဲ့လုပ်ပြဖို့လိုပြီပေါ့နော်။တိုင်းစင်မှာ Nicolas Jackson ပြန်ပါမထင်နဲ့နော်။ Nicolas Jackson ပြန်ရောက်လာမထင်နဲ့ဟိုတနေ့ကပွဲမှာသာသူမပါတာ။ Jackson ပြန်ပါလာဖို့ရှိတယ်ဆိုတော့သူပါလာအောင်မလားပေါ့။ Broja ကလည်း Fulham ကိုရောက်သွားပြီဗျာ။ဒီနေရာမှာ Kopen မာတို့ဘာလို့ကိုတိုက်စစ်ပြကစားလာမလားပေါ့။တောင်မန်နီမှာဘသူတွေကိုထုတ်လာမလဲဆိုတော့ကစကားပြောလာမထင်နဲ့။ Muriqi တို့ဘာလို့ကအဆင်မပြေဘူးဗျာ။ Raheem Sterling ကမှပို့ပြီးတော့ဖန်တီးမှုတွေတွင်းကိုတွေမျောလင်းလို့ရသေးတယ် Sterling တို့ဘာလို့ကဒါပြင်ကျွန်တော်ကိုပင်မာလို့ရှိတယ်ပြီးလို့ရှိရင်ခရစ်စတိုဘာအန်ဂူဂူတို့ကကစားနိုင်နေပြီပေါ့နော်ဦးတနေ့ကလေဘောက်တင်းနဲ့ပွဲစီမှာလည်းသူဂိုးတွေပါတယ်တွင်းထားတယ်အန်ဂူဂူကဂိုးတွင်းနေတယ်တော့ကွင်းလယ်မှာလည်းဒါအန်အန်ဇိုတို့ကိုင်စီတို့ဂယ်လန်ကာတို့အတွဲကလာအောင်မယ်ဆိုလို့ရှိရင်တိုက်စစ်မှုဖြစ်ခရစ်စတိုဘာအန်ဂူဂူညီကောင်းမြင်ရလိမ့်မယ်လို့ကျွန်တော်ထင်တယ်နံပါတ်10လို့ပြေပယ်မာလို့ပါလို့ကိုတွေ့ပြီးတော့တောင်မန်နှစ်ဖက်ဒီမှာဆိုလို့ရှိရင်စတာလင်းနဲ့ဘသူပွဲထွက်လာမလဲဒါတွေပဲကျွန်တော်ကြည့်ရမှာပဲဒါကြောင့်ပေါ့နော်ကျွန်တော်တို့ဒီတောင်မန်ကစားမားတွေကိုပွဲထုတ်တဲ့နေရာတိုက်စစ်မှုကိုပွဲထုတ်မလဲဆိုတဲ့နေရာတွေမှာမူတည်ပြီးတော့ပင်ကိုရနိုင်ကြီးကမှန်းလိမ့်မယ်လို့ထင်တယ်ကျွန်တော်ချယ်ဆီရဲ့ဘက်ကဒီပွဲကနိုင်တော့နိုင်မယ်ဒါပေမဲ့လို့ခန်းစစ်ကဒီတက်ပူပြီးတော့ကြစ်လို့ဖို့လူတယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ညီကိုတို့အနေနဲ့ရောဒီချယ်ဆီပွဲမှာဘလူးရက်လက်ထွက်ပေါ်လာမယ်ထင်ကြတယ်ဆွေးနွေးကြပါအောင်ဆိုတော့နောက်ထပ်တစ်ပွဲက Brentford နဲ့ Manchester City ပေါ့ဒီပွဲကတော့တင်းလာနေရအင်္ဂါနေ့မနက်မှာကစားမယ်ပေါ့နော်နှစ်နာရီခွဲမှာ Brentford ကလည်းရှိမှာ Ivan Tony ပြန်လာတာနဲ့တင်များသူတို့ဂူရီယာရနေတယ်နိုင်တော့မနိုင်ဘူးပေါ့ဗျာဒါပေမဲ့ဂူရီယာရနေတယ်တနည်းမဟုတ်တနည်းဘလူးနီးနေပဲဖြစ်ဖြစ်ဂူရီယာရနေတာတော့ဒီအိမ်ဝင်းမှာသူတို့ Manchester City ကိုလက်ခံကစားရမယ်ပြီးကြတဲ့နေ့ကဒီသူတို့အနေနဲ့စပါးနဲ့ပွဲမှာလည်း2ဂိုးရတယ်အဲ့ဒီရှေ့ရပါတော့ကျွန်တော် Forest နဲ့ပွဲမှာလည်း3ဂိုးရတယ်ဆိုတော့တူနီးပြန်လာတာနဲ့အမျှဂူရီကတူနီးစီကနေတော့ဂျန်နက်ကစားမားတွေစီကနေပေါ့ရထိုက်တဲ့ဂူရီရနေတယ် Chance တွေလည်းဖန်တီးနိုင်တာတွေကျွန်တော်ရှိတယ်ပေါ့ဒါအပြင်သူတို့ကအသင်းကြီးတွေနဲ့ဆိုလို့ရှိရင်လည်း Brentford တို့ဘာလို့ကတကယ်ဒုက္ခပေးနိုင်တဲ့အသင်းမျိုးတွေပေါ့နော်အဲ့မဲ့ Manchester City နဲ့ရှင်ကစားမဲ့နေရာမျိုးတွေမှာမလွယ်ဘူးဗျ။ဒါအပြင်သူတို့စပါးနဲ့ City ကို2ပွဲဆက်တိုက်ကစားရမယ်ဆိုတဲ့အခါကျတော့ပိုလို့တောင်မှသူတို့လည်းစိုးသေးတယ်ပေါ့နော်။ဒီနေရာမှာ City ရဲ့ဘက်ကဒီ Arlen Haaland ကိုပြန်ပါလာဖို့အချိန်ကြီးများတယ်ဒီနေ့ဒီပွဲကတော့ပွဲထွက်လူစင်းမှာပါဖို့တော့ကျွန်တော်မယူဆဘူး။ဘာလို့လဲဆိုတော့သူတို့ရဲ့လက်ရှိမှာ Julian Alvarez တို့ပေါ့နော်။ပြောချင်လက်ရှိမှာ Foden တို့ကဂိုးတွေရတဲ့လောက်တွင်းနေတာ။
ကိုရီးယားတလောက်သွင်းပြနေတယ်ကွင်းလင်မှာလည်းကိုဘက်ချက်ကဖြည်းဖြည်းချင်းနဲ့အဝင်ခွင့်ကျဖြစ်လာပြီဆိုတော့စတုန်းလိုပါလို့စတုန်းလိုပါလို့ဒီနေ့ပွဲစဉ်မှာဒီပြောလို့ဆိုတော့ရိုဒရီဂိုပါလို့နဲ့တွဲတော့ဒါမျောလင်းစရာရှိတယ်အဲ့လိုမဟုတ်ဘူးဆိုလို့ကျွန်တော်ကိုဘက်ချစ်တို့ပါလို့ကိုကျွန်တော်ညီကောင်ညီရနိုင်နေပြမန်ချက်စတာစီးတီးဇင်းစီကနေပြီးတော့နောက်တစ်ကြောင်ပါလို့ဆိုတော့စတု
Brentford ကတိတ်ဒီပူလီပြောင်းဆိုတော့ကကြတော့ချီနီကောင်းနေတယ်မှာမပါဘူးပေါ့နော်ဆိုတော့ကျွန်တော်ကဆက်ပလေးတွေကနေတဆင့်ဂိုးမပြရဘူးဆိုလို့ရှိရင်တော့ City ရဲ့ဘက်ကဘယ်နှဂိုးသွင်းမလဲဆိုတာတော့ပဲစောင့်ကြည့်ရလိမ့်မယ်ထင်တယ်။ဒါပြင် Manchester City နေနဲ့သူတို့ကတပွဲရော်ကစားထားတယ်ဆိုပေမဲ့လက်ရှိမှာ Arsenal နဲ့ကအမှတ်တူတူပဲရှိနေသေးတာ။ Liverpool အင်းကိုအမှတ်တူသူတို့တွေကပေါ့နော်ကြော်နိုင်ဖို့မှီနိုင်ဖို့သူတို့ကြိုးပမ်းမှာ။သူတို့မှလည်းအဲ့ဒီ chance တွေအခွင့်အရေးတွေကရှိတယ်။အခုဆိုလို့ရှိရင်ဒီတစ်ပတ်မှာ Arsenal က Manchester City နဲ့တွေ့တော့မယ်။အိမ်ခွင်းမှာအဲ့ဒီတော့သူ့အောက်ကအသင်းနဲ့သူ့အထက်ကအသင်းနှစ်သင်းတွေ့နေတဲ့အခါမျိုးတွေမှာဘယ်သူအမှတ်ရရော့ City တွက်ကကောင်းပြီးသားပဲ။အဲဒီလိုမျိုးအတွက်ပေါ့နော်ဆိုတော့ဂျားထဲမှာ City ကဒီ chance ကိုသူတို့ဒီအသုံးမအပြည့်ယူရမယ့် chance ကိုသူတို့တွေကလုံးဝဒီတော့ကလို့ဒီပါလေ bodyly လုံးလေးလို့မရဘူးနိုင်အောင်ကစားရမှာเนาะနိုင်အောင်ကစားရမှာပဲဆိုတော့ဒီပွဲကတော့နိုင်မှာပါ City တွေအဲ့လောက်ထိပြဿနာရှိမယ့်ပွဲလို့ကျွန်တော်မထင်ဘူးနှစ်ဂိုးနဲ့အထက်ကိုအနည်းဆုံးရအောင်မယ်လို့ကျွန်တော်မျှော်လင့်တာပဲဒီပွဲမှာเนาะနောက်ထပ်တစ်ပွဲက Manchester United ကအိမ်ခွင်းမှာ West Ham ကိုကျွန်တော်တို့ကစားရမယ် West Ham အတွက်ကပြီးခဲ့တဲ့ပွဲစဉ်တုန်းကသူတို့တွေတည်ရကြတယ်ဒီမှာ Manchester United နဲ့ကစားရမယ်ပြီးရင်သူတို့က Arsenal နဲ့ကစားရအောင်ပါဆိုတော့ Arsenal က Manchester United ကိုပထမအကြုံမှာသူတို့ကအနိုင်ယူပြထားတာသူတို့ပြင် West Ham ရဲ့ DRD တိုက်စစ်စင်ကစားဟန်ခန်းစစ်ကြည့်လျအောင်ကစားဟန် Mid Block Loop Block နဲ့ပေါ့နော် Counter White Counter White Counter တွေကစားဟန်တွေကအတင်းကြီးတွေနဲ့အတွက်တည်တံ့တိဆောက်ထားသလားထင်ရလောက်အောင်ကိုကျွန်တော်တကယ်ချင်ကြီးကောင်းတာเนาะတကယ်ခုနကလည်းကျွန်တော် Athletic မှာကျွန်တော်ဒီဗာလဲဒီဟိုအတခုတွေ့လိုက်သေးတယ်ကျွန်တော်ဆိုတော့ဒီ Athletic မှာလေးပါအာဒီကေတခုတွေ့လိုက်သေးတယ် West Ham ရဲ့ပေါ့နော် West Ham ရဲ့ကျွန်တော်တို့ဒါတိုက်စစ်ဘယ်လိုမျိုးသူတို့ကစားသလဲဆိုတာကိုသူတို့ချပြထားတာတကယ်စိတ်ဝင်စားဖို့ကောင်းတယ် West Ham ကတိုက်စစ်စင်ပြီဆိုလို့ရှင်သူတို့ Middle Zone ကနေဒီ Central Zone ကနေပြီးတော့သူတိုက်စစ်စင်တာမျိုးမရှိဘူးသူကလုံးဝအချိန်အများစုမှာသူတို့တောင်ပံတွေကနေသူတို့ကသွားတာဆိုတော့ဒီနေရာမှာ United ရဲ့ Queen ကိုလာကစားရမယ်ဆိုပေမဲ့လို့ West Ham ဘက်မှာအားသာချက်တွေရှိတယ်နံပါတ်1သူတို့ရဲ့ပေါ့နော်ဒီ Defense ကကြစ်လက်တဲ့မှာပါလို့ဂူးသမားကလည်း Long Shots တွေကိုကျွန်တော်ကောင်းကောင်းကာကွယ်နေနေမှာပါတယ်အာရီယူလာပဲဖြစ်ဖြစ်ဖာဘီယန်စကီးပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီလောင်းရှော့စ်တွေကကာကွယ်နေတဲ့မှာပါတယ်ဒါအပြင် defense ကအားသာချက်အကြီးဆုံးဒီကျွန်တော် area GUS တွေပဲအမြင်ဘောတွေကိုကျွန်တော်တို့အနေနဲ့ပေါ့နော်ရှင်ကစားတဲ့နေရာမျိုးတွေမှာ West Ham ဟာအတိုင်းအတာတစ်ခုထိတားတယ်ဆိုတော့ United ရဲ့ဘက်က chance create မလုပ်နိုင်လို့အမြင်ဘောတွေကနေဖြတ်တင်ဖို့ပြီးမယ်ဆိုရင် West Ham ကိုကြော်နိုင်မှာမဟုတ်ဒါပထမကြော်မှာနေသူတို့ခံရပြီးသွားပြီဒါအပြင်တိုက်စစ်မှာကနော်ကျွန်တော်အမြင်ဘောကိုလှုပ်လို့ရတာကဒီဗါလဲဒီ Rasmus တယောက်ပဲရှိတယ်ဆက်ပလေးတွေကနေတော့ဗျာကက်စမဲရိုတို့ဘာလန်တို့ရှိတဲ့အတွက်မျောလင်းလို့ရာကောင်းရနိုင်မယ်။ဝက်ဆန်ကိုအမြင်ပေါ်နဲ့သွားတိုက်လို့ကတော့ဘာမှရလာမှာမဟုတ်ဘူး။ဒါအပြင် Manchester United ရဲ့နောက်ထပ်အာဏာချက်တစ်ခုက United ကခံစစ်ပိတ်ကစားတဲ့အသင်းအနေနဲ့ဆိုလို့ချင်းအခွင့်အရေးဖန်တီးနိုင်မှုကကျသွားရော။ဟိုဗာလဲ high defensive line နဲ့ကစားတဲ့အသင်းတွေဆိုပြဿနာမရှိဘူး။အခွင့်အရေးကရတယ်။ဘာကြောင့်လဲဆိုတော့သူတို့မှာ explosive winger တွေရှိတယ်။ဒါအပြင်ကျွန်တော်တို့နေပါတော့ဒီ killer pass တွေပေးနိုင်တဲ့ midfielder တွေရှိတယ်။အဲ့လိုမျိုးကနေတစ်ဆင့်ဒါပါတော့ဒီ Aston Villa တို့ဘာလို့ကစားဟန်မျိုးRighten တို့ဘာလို့ကစားဟန်မျိုးဒါမျိုးဆိုလို့ချင်းသူတို့ကဂိုးတွေရတာ chance တွေအများကြီးရတာဒါပေမဲ့ပေါ့နော် defensive zone ကိုကောင်းကောင်းထိုင်လိုက်ပြီဆိုတာနဲ့မဲ့အိုက်ပွဲက United ပြီးတော့ဖြစ်သွားပြီဒီပြဿနာကိုတန်ဟရဲ့ဘက်ကလက်ရှိလူစုံတက်စုံနဲ့ဖြေရှင်းနိုင်မှုလိုတယ်လူစုံတက်စုံဆိုတဲ့နေရာမှာလူစုံထုတ်တုံးလာပါမလားကျွန်တော်မသိကြဘူးဘာကြောင့်လဲဆိုတော့ Newport County နဲ့ပွဲမှာလူစုံတုံးတယ်ခုနှစ်နေ့ကဗာလဲ Wolverhampton နဲ့ပွဲမှာလူစုံတုံးတယ်တနင်္ဂနွေနေ့ပေါ့နော်ဒါခဏနေကစားရမယ့်ကျွန်တော်တို့ဒါပွဲမှာလဲလူစုံတုံးတယ်ဆိုလို့ချင်းတော့ကျွန်တော်တို့တိုင်ပတ်သွားနိုင်မယ်ချုပ်ကစားမတွေကသူအနာပြမရမှာဒါပေမဲ့လို့အနာပေးလာမလားလူစုံထုတ်သုံးလာမလားဒါပဲကျွန်တော်တို့ကြည့်ရမှာပဲဗောနော်ဆိုတော့ United ကဒီ rest defense ဒီတော်တော်မကောင်းဘူးဆိုတော့တန်မြန်ဒီအရန်အားတာတဲ့ Watson နဲ့ White Counter တွေအားတာနဲ့အတင်းနေဆိုလို့ချင်းဂိုးတော့ပေးအောင်ပါပဲဒီရာဒီမှာလဲ twin goal 50ကျော်ပေးထားတာဘလို့အသေးမျိုးမဆိုဂိုးပေးရတာ United ကဂိုးကမပေးရတဲ့အကြောင်းမရှိဘူးကျွန်တော်မြင်ကတော့ဆိုတော့ဗောနော်ဒါပေမဲ့လေလို့ United ရဲ့ဘက်ကတိုက်စစ်ကလူစုံနေပြီဖြည်းဖြည်းချင်းနဲ့လေသူတို့ဗောနော်ဒီ chance တွေရနေပြီဂိုးတွေလဲ twin စားပြုတ်နေပြီတယောက်နဲ့တယောက်လဲအခြေဆက်တွေမိနေပြီဆိုတော့ကျွန်တော်ကတော့ချင်းမြောင်းနဲ့ရလနဲ့ကက်ပြီးတော့သုံးမက်ဒီပါရီယူသွားနိုင်လေဦးမထင်နဲ့ United အတွက်လည်းဒီဘွက်ကနိုင်ဖို့လိုတယ်ဘာလို့လဲဆိုတော့ဒီဘွက်နိုင်ရင်သူတို့ West Ham ကိုကြိုပြီးတော့အဆင့်6ရမှာနောက်ဆိုတော့နောက်တစ်ပတ်ကျလို့ရှိရင် United ကကျွန်တော်တို့ဒီနေ့ဒီဗါလဲ Aston Villa နဲ့တွေ့ပြီးတော့ West Ham က Arsenal နဲ့တွေ့ရမယ်ဆိုတော့ Aston Villa ကိုလည်းသူတို့ကအမှတ်တက်နိုင်တယ်များကန့်နိုင်တယ်များကက်ဖို့အတွက်နောက်ပွဲမှာကျလို့နောက်တစ်ပတ်ကျလို့ရှိရင်လည်း chance ကရှိရည်ဒီအတွက်ဒီနေ့ဘွက်စီမှာနိုင်ဖို့လိုတာဗျာဒါကြောင့်ပေါ့နော် United ရဲ့ဘက်ကတော့တိတ်ပြီးတော့မပြတ်သားတဲ့ရလနဲ့ပဲရောင်းပေးနဲ့နိုင်သွားလိမ့်ဦးမထင်ကျွန်တော်ယူဆတယ်ဆိုတော့ညီတို့ရောဘယ်လိုမြင်ရလဲဒီသုံးဘွဲမှာဘယ်အသင်းကြီးက
Oh, maybe you do anime Lutinani. Come on, Lady Matunia Bong. Chichi Wabin, you can go to Chimari Mare. Channel Ego, sex remedy at the Wizard, maybe that would down so far. Not happy to be a little bit of a video to me. I don't want you to.